မောက်ရတော့မှာနော်အဲ့ဒါဒီရှင်းပြနော်ရှုပ်ကောင်လေးရှိရခင်ဗျာပရိုက်ထွယ်ငါရိုက်ရှင်တာနေရင်းတို့အဲ့ဒါမညက်ရှင်တော်ပြောလို့တယ်ခင်ဗျာအပေါ်ကြီးကလေအောက်မှာသူတို့ရှိတ်ထိုးတာတော်လှနေပြီအပေါ်ကြီးကဒီလိုမျိုးရှာပြလိုက်မသိသမင်းတူကြီးစုပ်ပေးလိုက်လို့ပဲဒီလားအဲ့လိုဖြစ်နေမှာနော်ကဲအကိုတော့ဗာတလမပိုရှည်ပြီးတော့အကျန်းမြင်းအကျန်းရင်ညှက်ရှာမှာနော်တလမရှိညက်မှာဒီမှာကြည့်မယ်ကွာမှားမှာကြောက်ရင်တော့ရှေ့ကဆန့်ညက်လေးရရနော်ရှေ့ကနေအဲ့ဒါဘလောက်ကစပြီးတော့ခွေချင်တာလေအဲ့ဒါကိုမေးမယ်နော်အကိုတော့အဲ့ဒါကဒီမျက်လုံးဒါမျက်လုံးသားလေးဝဲချင်တယ်ဆိုတော့ကိုတော့နှစ်ခေါင်းလောက်ကိုအကျန်းမြင်းအရင်ဖြတ်ပြီးတော့အဲ့ဒါကို60ဆွဲဖြတ်0ဆွဲဖြတ်သွားလို့ရ0ဆိုတော့ကို45 90 130ဒီဂရီဝင်ရမှာအများကြီးဖြစ်နေမှာကိုညက်ရှင်တဲ့ဧည့်သည်လူချင်းတဲ့အနေထားကိုဆရာတော်ဖြတ်ပြီးမှ90ပတ်ချလဲလိုက်ပြီးတော့အကျန်းမြင်းညှက်လိုက်လေရတယ်နော်အကိုကတော့အကိုတို့ကနီးစနဲညှက်တဲ့တော့ရှေ့မှာတိုးတာရှေ့တော့လုံးဝမဖြစ်ဘူးရကွက်တီကိုရမှာအကိုကနောက်ကစညက်တာငညီတို့ကမကျွမ်းသေးဘူးဆိုရင်မှရှေ့ကစညက်လဲရတယ်ဧည့်သည်ဘနာစပြီးတော့ခွေချင်တာလဲဘနာစဝဲချင်တာလဲသူလိုချင်တာတဲ့ကိုဆရာတော်တလမအရှိလောက်ညှက်ပြီးလိုက်နော်ညှက်ပြီးသွားတယ်အဲ့ဒီ guideline နဲ့ပဲ90ပတ်ချလဲကိုအကုန်လုံးပါပြီအကျဉ်းပြလိုက်ပြီးတော့ဖြတ်ချပြီးရမှ135ဆရာတော်ကအထက်ထည့်လိုက်အကိုကတော့အခုနောက်ကနေပဲတွက်ပြပေးရမယ်ဒီရဲ့ assistant နဲ့အကိုသွားထားမှာလို့နော်မောလိုက်တာကဲတလမဘာလို့မလဲတလမပူညက်ဒီပေါ်စပင်ရဒီအောက်ကလောက်ကြီးလာရှည်လို့ရလားမရပါဘူးအဲ့ဒီရှမ်းမလာတော့အခုတော့ဒီစပင်လေးကိုလည်းဒွန်ရန်မုတ်တဲ့ရှင်ကနောက်ကိုမမှုတ်ပလိုက်ရအောင်နော်ဒီနားစပင်ကိုပါပြီလေရှေ့ကိုဆရာတော်ဒွန်ရန်နဲ့တိုက်မှုတ်ပေးရမယ်နော်အဲ့ကြမှာဒီလိုအရှုံးလေးတွေပေါ်လာမှာနော်ရလားစက်တာလေးကိုဘေးခွဲပြအောင်မယ်နော်တက်လေးခဏပုံစံလေးအမျိုးပြပြမယ်အခုဒီကောင်လေးကိုပြန်ဘေးခွဲညက်ညီလေးပါတခါတည်းပြလိုက်မယ်နော်ဆရာညက်တာမင်းကလေးပုံစံနဲ့တူနေမှာတော့မင်းဒီကောင်မင်းကလေးကောင်းမလို့နော်ပုံစံထောက်တွေပိုင်းမှာပါလို့ကြာလေးရဲ့မျက်နှာကြားဆိုကြာလေးမျက်နှာကြားပုံစံမျိုးခေါင်းတွေကလာတယ်တချို့ပတိုင်းတွေပါသိရမလားပပိုင်းမှာသုံးတာနော်ပုံစံတော့တူမှာမဟုတ်အကုန်ညက်တာတော့ကြာလေးပုံစံအရှိကေညက်ပြကြာလေးအရှိကေကမင်းကလေးအတူကေနဲ့ပါပြီလေအတူတူပဲနော်ပုံစံဟိုအားလေးကိုဘေးခွဲပြမယ်နော်ပုံစံလေးတစ်မျိုးပြောင်းသွားလိမ့်မယ်အမြင်မှာခေါ်လာခေါ်နော်ခေါ်ပါကျွန်တော်တို့စစ်စစ်လေးကိုထားပြလိုက်နော်ကျွန်တော်မင်းလေးလည်းတော့ဒီပုံစံလေးအဲ့ပုံစံတူသေးလားအကုန်ညက်ထားတဲ့ပုံစံလေးနော်ညက်ထားတဲ့ပုံစံဘေးကွဲတွေသုံးတရှိုးတွေပုံစံလေးတွေသူကသူအမျိုးမျိုးပြောင်းသွားလိမ့်မယ်နော်ဒီပုံစံလေးရာအကိုတို့ကဘယ်လို emo ပုံစံညက်တယ်ဆိုလဲဒီလိုပုံစံမျိုးပဲသွားပြရမှာနော်အကိုတို့ဟိုမှာနောက်ကကြည့်ဒီတမူနာဆိုလားကောင်မလေးညက်ထားတယ်လားကောင်မလေးလားကောင်ကြီးလားကောင်မကြီးလားကောင်မလေးသူညက်ထားတဲ့ပုံစံမျိုးကလည်းဒီလိုမျိုးပဲဒါပေမဲ့ तू ကတော့ဘေးကတော့နည်းနည်းလေးပါပဲလေပို့တိုမယ်နော်ညက်နီးရတော့ဒါပဲနော်